မာဂတိဆိုတာဘုန်းကြီးကဖြစ်တာကိုသိရတယ်အမဒုက္ခဉာဏ်နဲ့တိုက်တော်ပေါ့ဘုန်းကြီးကဘာလို့ဖြစ်တော့သာကံကြီးကမနောကမနောကနေဖြစ်ဘုန်းကြီးကဖြစ်တာဖြစ်လို့ရှိရင်ဒီဘက်ကသိရတာကြောင့်ဖြစ်တယ်ဒါပဲသိရတာရင်စံရင်ဖြစ်တာဖြစ်တာကဓာတိသိလေသာရဲ့ကံရဲ့ဖြစ်တာရဲ့မြင်ပြီလားအဲ့ဒီကံဆိုတာကအကုသို့ကံကြီးရမလား30ဘုံအဲ့ဒီစိတ်ထဲမှာအကုန်ရှိရလောဘမရှိဘူးလားရှိပါရဲ့ဗျာလောဘရှိရင်မရဲဘူးမနောကနဲ့မှာလောဘမရှိဘူးလားရှိပါရဲ့အဲ့ဒါကသင်္ခါရကပြောတာအဝိဇ္ဇာဖြစ်စရာသင်္ခါရပါအဲ့သင်္ခါရဆိုတာအကုသို့ကုသို့ကိုမရှိဘူးလားရှိပါရဲ့ဗျာအဲ့ဒီဝင်ထဲမှာသိထဲမှာငရဲတွေရောက်ရှိတယ်30တဘုံရှိတယ်ဒါကြောင့်အရင်ဆုံးကစက်ထားတာသိထဲတတ္တလောကဆိုတာသိထဲမှာအဲ့ဒါအရင်ဆွဲတာဆိုတာတက္ကနာသင်္ခါရဆိုတာငိုမရှိအပျော်ကြည့်တဲ့အရေးဉာဏ်ကအဲ့ဒီဟာတတ်တာလေအဲ့ဒီအဲ့ဒီဟာလေကိုဝင်းနဲ့မှာအဲ့ဒီဒေါသရှိလို့ရှိရင်မွေလည်းမရှိဘူးလားရှိသလားရှိပါရဲ့ဗျာဦးရဲ့စိတ်လည်းမရှိဘူးလားရှိသလားရှိပါရဲ့ဗျာအဲ့ဒါတတ်တာလောကအဲ့ဒီအကုသိုလ်ကြီးကုသိုလ်ကြီးကမရှိဘူးလားတလောကလုံးရှိပါရဲ့ဗျာအဲ့ကိုစိတ်ထဲမှာအဲ့ဒါကြီးရှိရင်အဲ့ဒါကြီးရှိအကုသိုလ်ကြီးရှိရင်မရဲလည်းရှိတယ်သိခံလည်းရှိတယ်ပြိတ္တာလည်းရှိတယ်ပြေကယ်လည်းရှိတယ်အဝိဇ္ဇာပြည့်စရာဘာတော့သိခါရပါဘုရားအဲအဲ့ဒီသင်္ခါရရှိအကုသိုလ်သင်္ခါရ30ဘုံရှိအဲ့ဓာတွေကထွက်လာတာကုသလဓမ္မအကုသလဓမ္မဆိုဒီတွေကထွက်လာတာသင်္ခါရကထွက်လာအမြာကတာဓမ္မမဟုတ်ဘူးလားသမ္မာပါဘုရားအဝိဇ္ဇာပြည့်စရာသင်္ခါရပါဗျာအဝိဇ္ဇာရှိလို့ရင်ကလောဘဒေါသလောဘဒေါသဒေါသပြီးတော့မောဟမာနဝိသေသိဒုက္ခိတာဒုက္ခိတာသီနာသီနာပါဗျာအာမေနပါဗျာသူသီနာဒီလုံးနဲ့လို့သီနာရှင်မိတ္တာရှိတာဟုတ်ကဲ့လားသမ္မာပါဗျာအဲ့ဒီဟာတွေကအကုသိုလ်တွေမဟုတ်လားသမ္မာပါဗျာအဲ့ဒီအကုသိုလ်တွေကဘယ်မှာရှိတော့မနောကဘူးအဲ့ဒီအကုသိုလ်တွေကဘယ်မှာရှိတော့မနောပါဘူးနောက်ဝစီကမရှိဘူးလားရှိပါရဲ့ဗျာနောက်ကာယကမလုပ်ဘူးလားလုပ်ပါရဲ့ဗျာအဲ့ဒီလိုသွားတယ်အဲ့လိုဘုရားဆက်ရတယ်အဲ့ဒီစိတ်ဆိုဖြစ်တယ်အဲ့တမာဒိဋ္ဌိကမှာအဲ့ဒါသိတယ်အဲ့သိတာဟောတတ်တယ်ပြောတတ်တယ်ဆိုတော့လေသိတယ်ဆိုတော့တမာဒိဋ္ဌိဘဂဝါကြီးတော်မဟုတ်ဟုတ်ကလားအဲ့ဒါမကသစ္စာဒါသစ္စာတော့မကသစ္စာသူကဖြစ်တာသိတယ်ဘာသိတော့သစ္စာသိတာအခုဝင်းနေဖြစ်တယ်နော်နောက်အဲ့ဒီအပင်လေးပါလည်းဖြစ်တာဒါကြောင့်အပင်လေးပါတသုံးပါရပ်ပြီးစပါးနဲ့မဆိုးဘူးလားဆိုပါရဲ့အဲ့ဒါဘယ်ထဲမှာရှိတော့ဘောနောဘောနမရှိတယ်တတ္တလောကတွေမူလားမှန်ပါဗျာတတ္တလောကဆိုစိတ်ရှိရင်တတ္တလောကရှိတယ်တမာဒိဋ္ဌိရှိမှဖြစ်တာပြက်တာတွေသိတယ်ဆိုမှအော်တတ္တဝါတွေမရှိတော့နိဗ္ဗာန်ရောက်သွားတယ်ရိပ်မိလားအဲ့ဒါကိုယ်ရပါလားကိုယ်ရပါလားမှန်ပါဗျာစိတ်နဲ့တမာဒိဋ္ဌိစိတ်ကဝိညာဉ်ဘာတော့စိတ်ပါဗျာမနန္တပဇာနာတိမနန္တပဇာနာတိပြီးတော့ကောဓမေတ္တပဇာနာတိဓမေတ္တပဇာနာတိဓမေတ္တပဇာနာတိဉာဏ်တရားသိတာဉာဏ်တရားသိတာဥပ္ပစတိတာယောဇနံဥပ္ပစတိတာယောဇနံသင်္ကပဇာနာတိသင်္ကပဇာနာတိကဲမနောဝိညာတာယောဇဉ်ကြီးမဟုတ်ဘူးလားမှန်ပါဗျာစိတ်အဲ့ဒါစိတ်မဟုတ်ဘူးလားမှန်ပါစိတ်ဟာဘယ်တော့လဲအကုသိုလ်ကြီးသွားတယ်30တဘုံမတော်ဘူးလားသွားကသွားပါရဲ့ဗုမာကြီးကိုလဲနေရအဲ့ဒီမှာပဲအဲ့ဒါတမာဒိဋ္ဌိမရှိတော့ဘာလို့တော့တမာဒိဋ္ဌိမရှိတော့မှန်စွာပြောပြမှန်စွာပြောပြပြီးတော့ကောမြင်မှုကံကြံပြီးတ
စိတ်နဲ့တမာဒိဋ္ဌိနဲ့မပြီးဘူးစိတ်ကဖြစ်တယ်တမာဒိဋ္ဌိကသိတယ်စိတ်ကဘာလို့ဖြစ်တာတမာဒိဋ္ဌိကဘာလို့သိတာသူကဒုက္ခဉာဏ်နားမှာပါဒုက္ခကိုသိတဲ့ဉာဏ်ကတမာဒိဋ္ဌိတမာကြီးတော့မွဲ့မွဲ့လျော့လျော့မပြောနဲ့ပထမဆုံးကောင်းတယ်အဲ့ဒီတမာဒိဋ္ဌိဒါရှိလိုက်တော့အကုန်လုံးမြင့်သွားတယ်တိတ်ဆက်ငရဲတွေပါလျော့ရှိသေးလားမရှိပါဘူးဗျာအဲ့ဒါအကုသိုလ်ရှိတယ်စိတ်သွားကအကုသိုလ်စိတ်မရှိဘူးလားရှိပါရဲ့ခင်ဗျာကုသိုလ်စိတ်ကောင်းရှိဘူးလားရှိပါရဲ့ခင်ဗျာရူပစိတ်လည်းမရှိဘူးလားရှိပါရဲ့ခင်ဗျာအရူပစိတ်လည်းမရှိဘူးလားရှိပါရဲ့ခင်ဗျာအဲ့ဒါဘယ်နှပုံတော့သုံးသက်ပါခင်ဗျာအဲ့ဒါရင်းမိလားအဲ့ဒီစိတ်ရှိရင်အဲ့ဒီဟာကိုဖြစ်နေပါလေတော့သာယကပြီးတော့ပါခင်ဗျာဟုတ်ပါဘူးအဲ့ဒီမနောကသမာဓိပဒနာကလည်းမနောကသုံးတယ်ဘုံဘယ်ကတည်းကနေဆုံးသင်္ခါရပစ္စယဝိညာဏပါဗျာအဲ့ဒါဝိညာဏကဇာတိဇာတိကကဘဝပဲအဲ့ဒီဇာတိဘဝကသူသေးသွားပြီဆိုတော့ငွားဖြစ်သွားပြီတဏ္ဍာန်ဖြစ်သွားပြီဆိုတော့ဓမ္မကြီးတယောက်တည်းနဲ့နော်အဲ့ဒီအခုလူနဲ့ဟောပြိတ္တာနဲ့တူသလားတူတော့ပါဘူးခင်ဗျာအဲ့ဒါနာနာဘဝဖြစ်သွားကျင်းမြာဘဝကဘဝကဘဝဆိုတာဖြစ်တာအခုဒေါသဖြစ်တယ်လောဘဖြစ်တယ်ဝင်းထဲမှာစာရင်းရှိတယ်ပါရင်းရှိတယ်ဒေါသမှာအကုန်ရှိတယ်စိတ်သာလိုအကုန်ရှိ30ဘုံလည်းမရှိဘူးလားရှိပါရဲ့ခင်ဗျာဝင်းထဲမှာသူရင်းငါတွေမလုံနိုင်နဲ့လုံနိုင်ရင်မောဟရှိတယ်မောဟသူလည်းငါလည်းပေါ့စိတ်ဆိုးတာတော့ညောတာတော့ဒီဒါလည်းပြီးသွားရင်ဒေါသဖြစ်သူလည်းငါလည်းမသိနေရင်မောဟဖြစ်သွားသူလည်းငါလည်းတော့ပြီးရင်ဒိဋ္ဌိဖြစ်သွားသူလည်းငါလည်းကိုညောတာလည်းတော့လိုချင်တာတော့ပြီးရင်လောဘဖြစ်သွားသူလည်းငါလည်းကိုရိုက်တာလည်းပြီးပါလိမ့်ရှင်ဒေါသဖြစ်သွားသူတွေငါတွေပဲလို့ထင်နေရင်မောဟဖြစ်သွားတယ်။သူတွေငါတွေကိုမျိုးစုနေရင်အိတ်တာဖြစ်သွားတယ်။သူအိတ်ရှင်မတည်းဆိုရင်ကြီးနာဖြစ်သွားတယ်။ပေါ်ရောက်ဒီရောက်စစ်တွေရောက်ပါပြီဆိုရင်ဥဒ္ဒေသဖြစ်သွားတယ်။အာဟုသောဒုတိယလောက်တာမရှိဘူးအဝတ်တွေချောချွတ်ဒီချွတ်ဆိုရင်အာရိတိကဖြစ်သွားတယ်။သူကမကြောက်ဘူးနောက်ဘဝမကြောက်ဘူးဆိုရင်အနုတ္တဘဝဖြစ်သွားအဲ့ဒါပါလေတော့ကိလေသာရှင်ပါအဲကိလေသာရှင်ပါဘုဒ္ဓဝင်ထဲမှာရှိတော့သရမကြီးတော်ဝင်တယ်ဘုဒ္ဓဝင်ထဲမှာရှိတော့အဲ့ဒါဘာတန်တော့ဘုဇက်ကပြောရင်ဘာကန်တော့ဘုဇက်ပါဗျာလက်ကတော့ရင်ဘာကန်တော့ဘုဇက်ပါဗျာအဲ့ဒါတိုင်းကဘုဇက်မနောဘယ်ကလာတော့မနောပါဗျာအဲ့ဒီမနောဘယ်ကလာတော့ဘုဇက်ပါဗျာကိလေသာကလားအဝိဇ္ဇာကဖြစ်တယ်ရိပ်မိလားသိရင်ခြားခြားမှတ်တာပထမဆုံးနေပြောတယ်အဲ့ဒီဟာတွေကိုသိရမယ်ဘူးနော်တမာတိတိကမြတ်စွာဘုရားပေါ်လာတဲ့မှာရှိတာလေအရင်တမာတိတိမရှိဘူးတမာတိတိကဖြစ်တာသိတာဒုက္ခသစ္စာသိတာသမှုရိယာလည်းသိတာအဲ့ဒီကိလေသာတွေဘာသစ္စာတွေတော့သမှုရိယာပါလေတော့သမှုရိယာသမှုရိယာဆိုဖြစ်ကြောင်းသမှုရိယာဆိုဘာတော့ဖြစ်ကြောင်းပါဗျာဖြစ်တာကဘာတော့ဒုက္ခပါဗျာမနှောထဲမှာမဖြစ်ဘူးလားဖြစ်ပါဗျာအဲ့ဒါကိုဟာကိုကိုဝန်းထဲမှာ30ဘုံရှိတယ်ဆိုတာအဲ့ဒါမှတ်တာအဲ့ဒါလည်းရှိလို့ရှိရင်အဲ့ဒါကြီးလဲမယ်အကုသိုလ်ရှိရင်သူချက်အပေလေးပါလဲမယ်ကုသိုလ်ရှိရင်ကဲ့တယ်မယ်ရူပရှင်အရူပရှင်အာနိသာရိနတ်တိကိတိတန်တမေတ္တာအာယုတန်တမေတ္တာအာယုဆိုတော့ကအိခာနီလိုလဲမှိမ့်မင်းလေးနေတဲ့အာယုအဲ့ဒီမှာအာယုတွတ်ဆုံးရှင်းရှင်းဘွားလို့ပါပြောအဲ့ဒါကြီးရောက်ဟုတ်ပြန်ပြီအပုံပြန်အဲပြန်နောက်ဆိုအနိစ္စဒုက္ခမှန်သိအောင်ပြန်လောက်ရတယ်မလောက်လို့ချင်းအဲ့ဒီရောက်သွားတန်တမေတ္တာအာယု
ဘာယုံလို့သံဃာပညာအာယုံပါအဲ့ဒါမြေဝပညာနာပညာအာယုံဘာတော့မြေဝပညာနာပညာအာယုံဒီထဲမှာရှိရုံမြေဝပညာအဲ့ဒါမြေဝအဲအလာဒရဥဒ္ဒံကိုမနောကံတိရလားသိပါဗျာမသိရင်ဘာလို့မသိရတော့ဝိညာဉ်ပါဗျာအဲဝိညာဉ်ပစ္စယသိချာပါဗျာအပရိစ္ဆသမုပ္ပါဒ်လည်းမြတ်စွာဘုရားကစသမာဓိဋ္ဌိဆိုတာလည်းမြတ်စွာဘုရားကစဒါပဲဝိညာဉ်မှာတတ္တဝါတွေရှိတယ်ဆိုတာလည်းအဲ့ဒါကစအဲ့ဒီကလောကဝိသုဖြစ်ရည်ရည်လားဟုတ်ပါဗျာမရည်ရည်တော့ तू မသိဘူးလားသိပါဗျာဘာလို့လို့ तू သိတော့မနောလဲမှာအကုသို့မရှိဘူးလားကြည့်သလားရှိပါပါဘုရားရှင်းရင်ဘာဖြစ်တာတော့ရှိပါပါဘုရားတမှုတရားပြန်လာဒါလည်းတမှုတရားကြီးတော့ဒုက္ခပြန်လာတာအပင်ငရဲ့ဆိုဘာဖြစ်တာတော့ဒုက္ခဖြစ်တာဖြစ်တာဟောဒါတိမရှိဘူးလားရှိပါပါဘုရားဒါတိမိပါတော့ဘုရားဘုရားဓမ္မစကြာမှာဒါတိမိဒုက္ခဆိုမြတ်စွာဘုရားဟောတယ်အဲ့ဒီဟာဒါတိဝိနည်းမှာဒါတိရေဘုံမဲ့ဘာလဲ။ညီညာဘောဥဘောတိဒီတိဘောချစ်ဒီချစ်အောမုံဒီမုံမလုံနဲ့။မန်စွာပြောပြုမန်စွာပြောပြုမြေမူနဲ့ဆေရိသိတာသုဒ္ဓါနာဒီရှိတဲ့ဆက်ဆက်သိတဲ့အတော်ကြီးမင်းကြီးရဲ့ဘူသာအဲ့ဒါတမာဒိဋ္ဌိကတိတယ်တိတယ်လုပ်ပဲတမာဒိဋ္ဌိတမာဒိဋ္ဌိလည်းဟောပဲတိတယ်တိတယ်လုပ်ပဲဖြစ်လို့ရှင်တိတယ်လို့ဆိုပဲအဲ့ဒါကကာယကံဝိကံနဲ့ငြိမ့်အေးသွားတယ်ကာယကံဝိကံနဲ့ဘာလို့ငြိမ့်အေးသွားလဲဆိုတိတိကငြိမ့်သွားတယ်တိတာမရှိလို့ရှင်အဲ့ဒါလည်းကာယကံဝိကံတော့လည်းမရှိတော့ငြိမ့်မှုလားတိတာဆယ်ပါးကိုရအောင်လုပ်တာတန်ရောကျန်ဆယ်ပါးလည်းအတူတူပဲအာတဝရီဆိုရဲအတူတူပဲဩဃတွေယောဂတွေဆိုရဲဒီဟာပဲမောဟကြည့်ရင်ကိလေသာ7ပါးရှိရမောဟကြည့်ပါတော့ကိလေသာ7ပါးရှိပါဗျာမောဟတော့ပါတော့ဝိညာဉ်အဝိဇ္ဇာဝိတ္တိဒီအဝိဇ္ဇာမတိရမဟာတွေသိရအဝိဇ္ဇာတော့လေဒါလေးဇဝါကြီးတော့မျက်စိတွေကမတိရမဟာတွေသိရရူပအတန်းကြီးအာယုံရဲ့အတန်းကြီးအာယုံကိုမသိဘူးမျက်စီကလူတွေလျှောက်ကြည့်နေတာအာယုံရဲ့အတိုင်းရှင်ပြီမှာစက်ခုံးစရူပေစပဇာနာတိအဲဓမ္မစက်ကြာကအာယုံရဲ့အတိုင်းရှင်ရူပာယုံရဲ့သိရမှာဟာလူတွေလျှောက်ကြည့်လိုက်တော့ဘယ်မှာသမာဓိဖြစ်တော့မလုံးစက်ခုံးစပဇာနာတိလို့ဆိုရတာဒါတာဓမ္မာနုပတနာစက္ကူကမျက်စိအတိုင်းကြည့်ရမှာအဲ့ဒီစက္ကူကဝင်လာတယ်မနောစက္ကူကလည်းမနောရောက်တာပဲတောတာကလည်းမနောရောက်တာပဲနောဆိုရင်လူတွေတန်ရောရှင်ဆိုတာလူတွေကိုယ်ရဝတ်တယ်30ဘုံဒါတန်ရောရှင်တန်ရောရှင်ရှိလို့30ဘုံရှိတန်ရောရှင်မရှိရင်30ဘုံရှိပါဘူးခါ30ဘုံကဘယ်မတော့မနောလေးပါစိတ်အဲ့မှာတတလောကစိတ်ပါမနောအာယုံမပြူလားပြူသလားပြူပါရဲ့ခင်ဗျာခွင်းလေးတော့မပြူလားပြူပါရဲ့ခွင်းလေးနေနိုင်စေရမတင်ရဘူးလားပြူပါရဲ့ကြောင်လေးတွေရောအဲဖြစ်ပုံဖြစ်ပုံအဲ့ဒါတမာစိတ်ကြည့်လို့လားမသိလို့လားမသိလို့ပါခင်ဗျာကျင်းစစ်ကြောင်လေးတွေပါလေးတွေဟုတ်ကလားဟုတ်ပါဘူးဗျာပါလေးတွေတော့ဘူပါရောဘူပေးစပဋ္ဌာန်းတိအဲ့ဒါမဟုတ်လို့ရှိလို့ရှိရင်တမာတ္တိမဟုတ်ဘူးသာနာတိမဟုတ်လို့ရှိလို့ရှိရင်မိစ္ဆာတ္တိပဲအဲ့ကြောင့်ဓမ္မနုပါဒနာလေးတွေကြည့်ရပြီဓမ္မစကြာလေးတွေကြည့်ရပြီအနတ္တလက္ခဏာတုပ်လေးကြည့်ရပြီအဲ့ဒီမနောရရှိတဲ့မနောရရှိတဲ့စိတ်တွေလူတွေပေါ့မနောရရှိတဲ့ဟာတွေအဲ့ဒါတွေပေါ့အနတ္တလို့ရှိတယ်ဘာလို့လဲဆိုတော့မျက်စိကလည်းအနတ္တစိတ်ယူပါရောလည်းအနတ္တဒါကြောင့်ဖြစ်တဲ့အာယုံတွေမဟုတ်ဘူးလားမှန်ပါဘူးဗျာဓမ္မကြီးတို့ပိုင်သလားမှန်ပါဘူးဗျာအဲ့ဒါအနတ္တရှိလို့ရောအနတ္တခံနေ
昨天嘛在开动的时候我讲的你们辛苦了是吧，那保不住辛苦一日大会初三一日大会干嘛会干嘛会汇报大会汇报大会都不来了来了没事不啦是吧，那你来了当年要考那你来了把考肉当年要考吧没来年当年要考没啦考当年那你当年要考那种得多少钱当年要来了把这多少得多少钱啊这不来了我问你说那个放东啊谁不能干活的不可能在说再叫谁去抓的不要去抓不着再叫谁去抓的哎呀我问你说那个对啊就说得上对对哎呀把别抓的他一看我自己没有感觉抓的他咋不挖呗把我挖挖成多大不挖对你还没有你还没多大不挖就得了他咋在村的时候在哪里啦他咋这个蚂蚁就在这呗对你还没在吃过那个长东还在吃一个母子就不能再说再不能去不容敲水敲水哎呀呀来了啦哭哭的就对啊这当着呀对啊这当着呀对的这个马就真的不能再说再说了我还是说了地下的地下的地下的要抓把你不动的哎呀你把你动该干的地下不动哎呀你把你动哎呀你把你动哎呀你把你动多大个白白不话多少钟？这里上多少？好啦，可以的，我的家里现在盖着的还是多少的？他讲多少呢？没呢，没人盖着的还是？啊，不了，啊，再看一下，啊，不了，白了钟？盖着的，哎，那多少岁了？我这个人盖着的还是多少钱？还是多少钱？不了，再看一下就不话了，咋不话着？该看一下就不话了。可以在这人，可以去人家么？该不啦？该呀。多的多少家呢？都该么看下不啦？该看一下。我呢就人哦。该看一下。这不就因为把我呢就是该看了。不啊，该看一下就不话了。老家在早上呢，最多人话着。该接不啊？一桩事的，但是什么时候？我阿爸比较漂亮，我不，我都阿叔都没欺负他，我呢嘛。欺负他呀？哎呀，真好的，哎呀，这个嘛是东家的房啊，这个嘛是我呢嘛记得。哎呀，我记得那照片啊，老家屋子不错，老家不错。老家屋子不错。我呢嘛记得，是吧？兄弟的。哎呀，把那地都是他妈的地呢。把那地哦，他妈的！他讲说都跟人家那个，都把他妈呀，人家呀，那帮那呀，当没啦呀，你都还是不依赖呀的。把那这边，把那这边，不把里面不还那这边，哎，我的姨妈，这都跟你，哎，你都不要那个，人家那个，人家这样肉呢，他妈的地，把一肉。他妈的地啊，把地上肉够。老板说的这个把地上肉够。别地上肉，把地上肉够。在苏州咱那村庄呢，把这个别抓不肉的肉。他妈不是苏州，还是别抓不肉的。苏州都是阿勇我的地啊，他妈是苏州的阿勇阿勇。他那地了把我那我要我咋地啊就也安逸哦我不啦妈妈对啊都压着我的他在钱那里还没多钱不啦钱那咋个把这啥都地里的啦地了吗哎呀的我想把他的没地了多钱说账没地了多钱多钱了压力牙齿要看啥？牙齿要看啥？他都看啥喽？为什么？为什么？五百张的看啥？五百张张皮的看啥？
တဏှာကြောင့်ဖြစ်တဲ့ခန္ဓာဘာလို့တဏှာကြောင့်ဖြစ်တဲ့ခန္ဓာပါဗျာဥပါဒံနောဥပါဒံနောမနောကံမမနောကံမနောကံဆိုတာကသာကံဝိကံမနောကံဘယ်ထဲမှာနေတော့အဲ့ဒီမနောကံရှိလို့ရှိရင်အဲ30တုံရှိတယ်အဲ့ရတန်တန်နေဖြစ်တယ်မနေဘူးလားဖြစ်ပါပါဘုရားဖြစ်တာကိုသိတာကဘယ်သူတော့သမာဓိသမာဓိပါဘုရားအဲ့ဒီကမာကြီးတော့မဟုတ်ဘူးသိတော့အဲ့ဒီတန်နေငြိမ့်မတော်ဘူးလားငြိမ့်ပါပါဘုရားဒါပေမဲ့ကိလေသာကမရှိရင်တန်ကရှိဦးမှာလားရှိတော့ပါဘုရားမရှိတော့ရင်ဟောဓာတိဆိုလည်းရှိဦးမှာလားရှိတော့ပါပါဘုရားအဲ့ဒါဘယ်သူပြောတာတော့ဘုရားဘုရားပါဘုရားအဲဘုရားယင်နာတရားယင်နာသင်္ခါရတုမယိုလေးပါလေဆိုအဲ့ဒါပဲအဲ့ဒါမှာအပေလေးပါသတ္တမကြီးလော့သွားပြီမတရားဆိုတာလည်းကိလေသာမရှိရင်မတရားတော့ကိလေသာသာမရှိပါကိလေသာသာမရှိပါသူဟာမတရားဖြစ်သည်သူဟာမတရားဖြစ်သည်ကိလေသာသာမရှိပါကိလေသာသာမရှိပါငိမ့်နာဖို့တရားဖြစ်သည်ငိမ့်နာဖို့တရားဖြစ်သည်မတရားဖို့တရားဆိုအဲ့ဒီကိလေသာမရှိရဘူးဟောတာပဲကိလေသာကဓမ္မကြီးတော့ဝင်နေမှာမရှိဘူးလားရှိပါဗျာဘုရားရှင်ကဘာလို့တောင်းကြံတော့ဘုရားရှင်ကဘာလို့ဟိုဟိုဟိုစိတ်ကြစားဖြစ်တော့နောကံကဥမာမျက်စိကအာယုံမှန်တယ်အာယုံနဲ့အတိုင်းချင်လက်ရှိမရေမိုးတားရတာမျက်စိကဘာလို့အာယုံအတိုင်းအာယုံအတိုင်းလာမျက်စိကမျက်စိပဲ73နဲ့74နဲ့ကြောလာတဲ့ခါကျဘဝပြည်လာပြီပြည်တဲ့ခါတဏှာပြည်လာအဲ့ဒါကအာယနာနံပရိပါကတ္တဟောသံအာယနာနံပရိပါကတ္တမောဟအဝိဇ္ဇာမောဟအဝိဇ္ဇာအာယနာမြင့်ကျက်တာတော့တဲ့တောင်မာလေးတွေတောင်လေးတွေ73နဲ့74နဲ့မဟုတ်ဘူးလားမှန်ပါဗျာမူလတန်အရွယ်လေးပါလေးတွေအလေရန်အန္တတံကြတော့အဲ့ဒါကိုရှိနေပြီ။အဘာမှမလို့ရှိတော့။အာရတနာကြီးပြည့်တော့ပါဗျာ။အာနာရင့်ကျက်လာတဲ့ခါကျအဲ့ဒါကိုဖြစ်ပါလေ။သမဏေကလည်းလွတ်သွားတယ်။အဲ့ဒါလေးတွေကိုကိုယ်ရင်လေးတွေပါလေးတွေကြတော့မှအဲ့ဒါ။သန္တာဝုဒ္ဓဒုက္ခတော့မောဒနာခါရ။ဟောသံသန္တာဝုဒ္ဓဒုက္ခတော့မောဒနာခါရ။မြတ်ပြည့်လေးစောင်ကဲခုနကတော့တာယကံကိုကြည်အောင်မနောကံကဘာတွေတော့တန်တရားပါဗျာတာယကံကိုကြည်အောင်မနောကံကဘာတွေတော့ဝိတ္တေမလဲဘူးလားလဲသလားလဲပါဗျာဟိုးတော့ကဆယ်ခုနဲ့ကနေကမွေးနေတဲ့ဟာခိုးတက်60ပြည့်မလဲဘူးလားလဲသလားလဲပါဗျာအလောင်းများတော့ကြာညံမေးလားအဲ့ဒါဒီစားအတတိလေတန်ညာလေးကကြီးများလာလေသမာဓိကြီးသမာဓိကပမရှိလေအဲ့ဟိုထဲရောက်လေရောက်ပါကလည်းများခဲ့ဘူးငွေပြောင်းလည်းမနေခဲ့ဘူးရပြပေါင်းလည်းနေပါဘူးအဲကိုဝင်နေတယ်မှာ30တဘုံရှိတယ်ဆိုအရင်တော့မသိဘူးအခုသိပြီလားသိပါပြီဗျာမြတ်စွာဘုရားဘာလို့လောကဓမ္မကြီးဖြစ်သရောဘုရားသဘောပေါက်တယ်ဘုရားဟုတ်တယ်အဲ့အဲ့ဒါတက္ခူကလည်းလောကဖြစ်တာပဲတက္ခူဘာတော့လောကပါတက္ခူလောကေတက္ခူလောကေသီယရူပံတာတရူပံသီယရူပံတာတရူပံသိခေတာတနာသိခေတာတနာအဲ့ဒါအာရဏရင့်ကျက်လာတဲ့အခါမှာမောဟအဝိဇ္ဇာဖြစ်လာတယ်။ဏိကန္တိတနာဏိကန္တိတနာအဲသူတို့သူတို့စိတ်ထဲမှာဏိကန္တိလေးတွေလည်းပြည့်ပြည့်လာတယ်။ဒကမာကြီးတို့လည်းမဖြစ်ဘူးလားဖြစ်သလား။ဖြစ်ပါရဲ့ဗျာ။ဒကမာကြီးတို့ကမဖြစ်ဘူးလားဖြစ်သလား။ဖြစ်ပါရဲ့ဗျာ။ဏိကန္တိဆိုပါတော့တနာဏိကန္တိဆိုပါတော့တနာပါဗျာ။အာရဏံပြိပါကတ္တာအာရဏံပြိပါကတ္တာအ
အာယုံတို့ယဉ်အာယတနာတို့ယဉ်ကျက်သည့်ဖြစ်ကြောင်းအာယတနာတို့ယဉ်ကျက်သည့်ဖြစ်ကြောင်းယဉ်ကျက်ဆိုတာဘုသူတာများတာပါယဉ်ကျက်ဆိုတာဘာတော့ဘုသူတာများတာဘုသူတာဟောဒီတရားပဲများတာမဟုတ်ဘူးဟောယာကပဲကိုများတာဟုတ်ကဲ့လားဟုတ်ပါဘူးခင်ဗျာကိုယ်ကို73နှစ်မီလာတန်းအလေရန်ဒိဋ္ဌိပါလားအဲအဲ့ဒါဤတန်းတိဖြစ်တာဘာဖြစ်တာတော့ဤကံဖြစ်တာပါခင်ဗျာအဲ့ဒီကံဒီဝေကဖြစ်တာတော့အာရုံစက္ကူစက္ကူစက္ကူကမြင်တယ်စက္ကူကမြင်တယ်ဆိုတော့ယူပါယုံလို့သိသေးလားမသိပါဘူးခင်ဗျာမသိတာပါတော့ဝိဇ္ဇာပါခင်ဗျာအဲအဝိဇ္ဇာပြီးတော့တဏှာဤကံဒီဖြစ်တယ်အဝိဇ္ဇာကြောင့်ဤကံဒီဖြစ်တယ်မောဟမသိခြင်းသည်မောဟသိခြင်းသည်အဝိဇ္ဇာဝိဇ္ဇာမိဝိဇ္ဇာဝိဇ္ဇာမိကံကြီးမြစ်တဲ့ချင်းသည်ဒီကံကြီးမြစ်တဲ့ချင်းသည်သနာတနာမိသနာတနာမိဥပါကံနာသူ့ကိုကရောက်ချင်းသည်ဥပါကံနာသူ့ကိုကရောက်ချင်းသည်တွဲလို့ဒီပဲနေတယ်အဲ့ဒါဥပါကံနာပဲတွဲလို့ဒီနေတယ်ခေါင်းထဲမှာလည်းမပြောက်ဘူးတစ်ခါလဲသမဇာလဲအဲ့ဒီစိတ်တွားလဲဒီစိတ်ဝင်ကြည့်ဦးလားဥပါကံအဲ့ဒါဘာတော့ဥပါကံနာအဲ့ဒီဥပါကံနာဘာလို့ဖြစ်လာတော့ဒီကံဒီကံအဲ့ဒီကံဒီဘာကြောင့်ဖြစ်တာလဲဝိဇ္ဇာလားအဲ့လိုခုကလေးတွေလည်းအဲ့ဒီကံဒီကတင်းတင်းပြီးတော့နောက်သူတို့လည်းပထမဆုံးဖြစ်နေတယ်ဒီလိုသိသွားလို့ရှိလို့ရှိရင်တော့ကြာပထမဆုံးဖြစ်သွားတယ်တာကြောင့်ဇီလာနောကနေတောင်းကြအောင်မလားတောင်းကြတော့ပါဘုရားတောင်းကြရင်ဘာတော့ဒီစရာတောင်းကြရင်ဘာတော့ဒီစရာမတောင်းကြရင်ဘာတော့ဒီစရာဒီစရာဖြစ်သွားတယ်သူကြည်ညာသမာဓိတည်နေတာအမိကုန်ဟုတ်ကဲ့လားမှန်ပါဗျာအဲ့တော့သမာဓိတည်နေလောကကြီးမှာဝင်သွားပြီဆိုလို့ရှိရင်ဒါသူရဲ့ကြီးဝင်သွားတာညာဖြစ်တာရှိဦးမလားရှိပါပါဗျာအဲ့လိုပြီးသွားတယ်အဲ့လိုပြီးအောင်တရားနာရတဲ့စာရွေးလေးမှတ်ရတဲ့ကိုဝင်ထဲမှာလောကကြီးမရှိအောင်လုပ်ရတယ်ရောဂုတ်တရာဘယ်မှာတော့အဲ့ကိုဝင်နေရောက်နောက်ကုတ္တာဘယ်မှာတော့ကိုဝင်နေပါဘုရားနောက်ကြီးကဘယ်မှာတော့ဝင်နေပါဘုရားဒါကြောင့်တန်တိတ်ရှိကိုဆိုတာဘယ်လိုပြောတာသိအောင်ကိုယ့်ကိုပြောတာလည်းသိသိလိုက်လို့ရှိရင်နောက်ကုတ္တာသိနေကြတာမတ္တအာယုံအတန်းရှင်အာယုံကရူပိသပဇာနဲ့ဆိုရူပါယုံမထာတတ္တေသပဇာနဲ့ဆိုအတ္တမေထာအတန်နဲ့စကားမတူဘူးအတန်ကတတ္တပမာဏအာယုံအတန်းချီရာဂမဖြစ်စီနဲ့အဲ့ဒါအတန်းချီနဲ့နေတယ်မတ္တပေါ့မတ္တအတန်းချီပေါ့ဒုပဒါကအချိန်ဟောတယ်ဆိုတော့ဒါရကဒါနပြသွားတယ်ထောက်ပြန်တာကထောက်ပြန်ကြည့်ရပါလားအချိန်ပြသွားတာပဲမိသားကြီးရွေးလိုက်တဲ့ခါကျအချိန်ချင်းပြည့်မတော်လားမှန်ပါဗျာညနေရင်ချိန်ဟုတ်ကလားမှန်ပါဗျာရွေးတဲ့တော့အချိန်ပြည့်သွားတယ်အဲ့ဒါယူပါလာဟုတ်ပြန်လာနေပြီတော့ကာရကနေကာလဖြစ်သွားပုံပေါ်တဲ့ဓမ္မဒိဋ္ဌိလားအရေးကြီးပါလေဓမ္မဒိဋ္ဌိဓမ္မသင်္ကပ္ပမဟုတ်ဘူးလားမှန်ပါဗျာသူကမှမဲ့တော်ဗျာသူ့စာတွေ့တာဟိုမြေဒီမှာပြည်ပြာမြေဒီမှာပြည်ပြာဆိုတော့အစွန်အစွန်တစ်ဖက်ကဒီအာယုံ၅ပါးကိုမလိုက်ဘူးဒါကယူပါရောအော်လေယူပါဟိုအယူပါလို့မလိုက်နဲ့ယူပါအယူပါတွေကဘာရောက်သွားတော့သင်္ခါရယူပါအယူပါတွေကဘာရောက်သွားတာသင်္ခါရသင်္ခါရဆိုဘာလို့သူ့သူ့အဲ့တဲ့အဲ့သူဘာကြောင့်ဖြစ်တော့ဆိုအဝိဇ္ဇာကြောင့်ဖြစ်တော့သိပြီလားအဝိဇ္ဇာဖြစ်ရင်ကနာဖြစ်မယ်ဥပါဒံဖြစ်မယ်ဥပါဒံဖြစ်ရင်ဘဝဖြစ်ဘဝဖြစ်ရင်ဓာတိဖြစ်မယ်မဟုတ်လားဓာတိဖြစ်ရင်သရမဏဖြစ်မယ်အခုလှုပ်တာတွေရှားတာတွေအဲ့ဒီသရမဏရှိတယ်အဲ့ဒီသရမဏဝိညာဘဝပြည့်ပြီးတော့ပြတ်သွားရဲ့မနောကမှာကြည့်စိတ်ကိုယ်လည်းဆိုရင်ဖြစ်ပြီးပြတ်သွားတာပဲစိတ်ကြီးနာလေးတချမ်းသွားတယ်ပေါ့ဘယ်နဲ့ကြည့်စိတ်ကိုယ်လည်းမများနဲ့
ဒီကုန်းနိုင်ရေဟိုလော့ကိပဲရေညာနေပါဗောအဲ့တော့တနာဖြစ်တာဗောဝိညာတေဝိညာတမတံသောသံဝိညာတေဝိညာတမတံဝိညာတေတိတိရှိတော်ဝိညာတေတိတိရှိတော်ဝိညာတမတံဝိညာတမတံတိကံညတိကံညဘုဒ္ဓတိဖြစ်လက်တာဘုဒ္ဓတိဖြစ်လက်တာအဲတရားရလို့ရှိရင်အဲ့ဒီတိတိတယ်လို့ပဲဟာရှိမစက်နဲ့အဲ့ဒါဝိညာတေဝိညာတမတံဘုဒ္ဓေမုဒ္ဓမတ္တံဘုဒ္ဓေမုဒ္ဓမတ္တံဘုဒ္ဓေဖြည့်တိရှိတော်ဘုဒ္ဓေဖြည့်တိရှိတော်သာတိရှိတော်သာတိရှိတော်နန္တိရှိတော်နန္တိရှိတော်အဲသုံးခုကိုမုဒ္ဓပေါ်အဲ့ဒါမှာအာယုံအတိုင်းရှိအာလို့ရှိလို့ရှိရင်စိတ်တစမရောက်စိတ်တစသာရောက်လေပါစိတ်တစသာရောက်လေပါဣတိတာဟာဖြစ်တည်းဣတိတာဖြစ်တည်းစိတ်ကြစားကစိတ်ကကူးတယ်လေမေမာနာရတိတိရလားသောတိသံမေမာနာရတိမေမာနာပန်းစင်းရွယ်မေမာနာပန်းစင်းရွယ်ရတိမွေးလျော်တယ်ရတိမွေးလျော်တယ်အဲ့ဒါနတ်ဘုံရှိတာသူစိတ်ကြပန်းစင်းပြီးတော့မွေးလျော်တယ်ဘာမှမရသေးဘူးစိတ်နဲ့ပဲတံခုံပြည့်နေတယ်သူစိတ်ကြဘယ်လိုအရွယ်ဘယ်လိုလေးကိုเนี่ยแต่ๆตบอจาแล้วโตไอ้ตัวนี้ผ่านกันดูไอ้ตัวนี้นี่เราอยากปู่ล่ะอยากปู่แหละในมานะตะติบงปะระเนมุจาวะตะปะติบงอ่ะเนาะตัวเราผ่านเส้นตาโตอ่ะอะอะช่องนี้ด้วยแล้วไอ้ตัวติมวยเหลียวได้ตัวติล่ะตามกงขันษาล่ะมวยเหลียวได้ตัวติล่ะไม่ได้ครับเออไอ้หว่านี่အဲ့ဒါဘယ်ကလာတော့လောတော့ပါဗျာကုသိုလ်ကလာတယ်ဘယ်ကလာတော့ကုသိုလ်ပါဗျာကုသိုလ်ကဘယ်ဟာကြီးရမှာတော့ဒုက္ခကြီးအဲ့ဒါဟာကြီးလာမဟုတ်ဘူးလားမှန်ပါဗျာအဲ့ဒါဘာကြောင့်ဖြစ်ကြတော့အဝိဇ္ဇာဖြစ်ကြအဲ့ဒါဟာနားလေရအဲ့ဒီဝင်ထဲမှာဒကမာကြီးလုံမှာရှိတယ်အဲ့ဒီစိတ်မကြည့်ဘူးလားရှိပါဗျာအဲ့ဒါဝင်းထဲမှာဒီကမာကြီးရရှိတယ်ဒီကမာကြီးကအဲ့ဒီကရောက်ပါရောက်ချင်တယ်မလားမရောက်ချင်ဘူးလားရောက်ချင်သလားရောက်ချင်နေပါတယ်အဲ့ဒါဘာလို့လဲဆိုအဝိဇ္ဇာရှိတယ်ဒီမှာတည်းကြည့်မှုရှိတယ်ဟုတ်ကဲ့လားမှန်ပါဗျာအဲ့ဒါပဲဒီမှုကအဲ့ဒါလည်းမဟုတ်ဘုရားဘုရားကမှအဲ့လိုကြည့်ရနော်မှန်ပါဗျာဒါကြောင့်ဘုရားယေနာတရားယေနာသံဃာယေနာသမယောတိကျောင်းပါရှိတော့တဲ့အကျိုးကြောင့်အပယ်လေးပါတတ်သုံးပါတော့လားအဲ့ဒီဟာလေးပြတော့ကဲအပယ်လေးပါရောက်မလားရောက်တော့ပါဗျာဘယ်နဲ့မှအကုသိုလ်မရှိလားရှိသလားရှိပါပါဗျာရှိရင်ပဲရောက်မှာတော့ရှိပါပါဗျာဘယ်နဲ့မှသူ့အကုသိုလ်မရှိရင်အပယ်လေးပါရောက်သေးလားရောက်တော့ပါဗျာအဲ့ဒါမှအပယ်လေးပါတတ်သုံးပါရဲ့အမိသားတို့မှအခါခါသိကျင်းလို့ငြင်းရွယ်ဆိုတော့အခါခါသိကိုတမာတိတိရှိတော့အတော်ကလေးကုန်ငြင်းမတရားဖို့တရားဆိုတာလည်းအဲဒီကမရှိရင်မတရားပဲ။လောဘဒေါသမောဟမာနဣဿာမရှိရသုပ္ပုစ္စာ၁၀ပါးရေးထားတယ်မို့လား။ဟုတ်ပါဗျာ။အဲကိုယ့်ဟာကိုယ်ကဓမ္မတဲ့ဒီမှာတက္ကပရှိဖို့အရေးကြီးတယ်။ခေါင်းထဲကဘာရှိရမတော့ဘူး။ဓမ္မတဲ့ဒီမှာရှိရပါဘူး။ဘဇတ်မှာဘာရှိရမတော့ဘူး။ဟုတ်ပါဗျာ။စိတ်မှာဘာရှိရမတော့ဘူး။ဟုတ်ပါဗျာ။ကိုကြီးမှာပါကြည့်အောင်တော့သမာတံပါတအဲနောက်သမာတတိလေးတွေကတော့အဲ့ဒီတော့သိတာလေးတွေကိုသတိထားတာပြည့်လိုက်ရုံနဲ့ဟုတ်ကဲ့လားသတိရလေးစိုက်ပေးရတယ်ဟုတ်ကဲ့လားသမာတံပါတအဲသမာတိလေးကလည်းအဲ့ဒီပေါ်မှာဖြစ်တဲ့နေရာသိတာလေးသိနေရတယ်အဲ့တော့မှညှိမ့်နေဘူးလားညှိမ့်ပါတယ်အဲညှိမ့်တာတန်ရင်းနဲ့အတန်ငိမ့်နေတော့မလွန်ကျူးဘူးတန်ငိမ့်နေတော့ပါတော့မလွန်ကျူးပါဘူးလွန်ကျူးတော့ဘာဖြစ်သွားတော့တာကမြောက်လွန်ကျူးတော့ဘာဖြစ်သွားတော့တာမြောက်အဲ့ဒါလွန်ကျူးတော့ဘာလို့လွန်ကျူးတော့ကိလေသာကိလေသာပါတဲ့ကံကမှမှလွန်ကျူးတယ်ဆိုလိုက်စမ်းကိလေသာပါတဲ့ကံကမှလွန်ကျူးတယ်အဲ့လွန်ကျူးမလွန်ကျူးဘူးလွန်ကျူးတယ်အဲ့လိုကြည့်ရမလွန်ကျူးတော့ပြင်ဟောဟာမဖြစ်ဘူးတမ်းမမြောက်ဘူးဟုတ်တယ်မို့လားမှန်ပါဗျာစိတ်ချရင်ညွန်ကျူတာလည်းမရှိဘူးလားရှိသလားရှိပါဗျာအဲ့ဒါအဖိတ်သာခေါ်တယ်
อย่าบาดาขอบุญล่ะไม่อยากเต็มที่สมาธิกับบ้านเนี่ยสมาธิลงมาก็หมดแล้วสิเนาะแล้วก็บ้ามาแล้วหมดงามาแล้วหมดกันน่ะอยู่กันยังไม่ยอมอยู่ไอ้นี่ผิดว่ะไอ้อะไรก็มีบ้าตายกันมีกันมโนกันตบมาแล้วถ้าเล่นเอาอึดเปี่ยวหมดล่ะสมาธิดีอย่างยกระดับคุณวันนี้ก็บาดูกินเนี่ยบาซ่ากินเนี่ยเสียตัวกินเนี่ยไอ้อ่ะอัปปิโรบาลาลุชินยังอยู่ดิตุโดบาลาลุชินเนี่ยยังอยู่ดิอัปปุโดมาตะกมาอีโดโลภะสมาโลสิริตาสวาโลอายุไม่ชิวล่ะใช่ๆไอ้อายุจองไอ้นี่โลภะขึ้นล่ะเยอะอยู่ล่ะโดดาแลอายุไม่ชิวล่ะใช่ครับโดดาอายุไอ้อายุจองโดดาขึ้นถูกล่ะครับอายุไม่ชิวโดดาขึ้นได้ล่ะใช่ครับอายุอายุอ่ะอายุมมาบุล่ะมาดล่ะครับบาอายุงั้นสุสิทธิ์ละอายุบาอายุงั้นสิทธิ์ละอายุญัตติก็มีนาก็บาอายุงั้นมีตรงบาอายุนาก็จ่ายหมดบาอายุครับไอ้เนี่ยอายุเนี่ยอาจารย์ฉีเนี่ยมีมั้ยสมมุติโหอ่ะยกได้ล่ะยกครับสิทธิ์ละมีอ่ะครูเนี่ยไอ้ทีนี้ทีละมาจังอ่ะยกกูจะล่ะตมาดิฐิก็แลโลภะโลภะเออสิทธิ์ตาก็โลภะโลภะโลภะนี่โลภะนี่โมหะนี่ก็โลภะครับเออโลภะนี่เออหมอบุล่ะครับโลภะนี่โลกุตตาฤาติมีบ่วะมาหลุนี้ดูนี่ติบ่เตียนายอะเออติบ่ปู่วนแล้วมาสิทธิ์ตานี่ไม่ฉิบ่มาเปรลีบาเปี่ยวปี่ยวนิพพานยกบาลุนี้สินปัญญาเนี่ยเงยๆลงมาเนี่ยโอ้ล่ะเนี่ยอะไรอ่ะกုံปี้เนี่ย30ตะบงเจ๊ะๆมาอกุโลชื่อแล้วตัววันนั้นมา30ตะบงชื่อแล้วตัวติดมะล่ะติดครับอกุโลชื่อยังบาดีชื่อลงอเปนนี่ว่าชื่ออกุโลวันนั้นมาชื่อยังบาชื่อลงไอ้เนี่ยล่ะเบิกตาตะบงสรอกตันเตยาก็ตัตวะဖြစ်ဘုရားကမလဲဘူးလားလဲပါဗျာအကုသိုလ်ပြင်ရင်ဘာဖြစ်တော့ဘုရားဖြစ်တယ်မဟုတ်ဘူးလားမှန်ပါဗျာသိလေတာပြင်ရင်ဘာဖြစ်တော့တန်ဖြစ်တယ်မဟုတ်ဘူးတန်ပြင်ရင်ဘာဖြစ်တော့ဘုရားဖြစ်တယ်ဝိပါကဝတ်ဖြစ်တယ်ဝိပါကဝတ်ပြင်ဘာဖြစ်တော့တန်ဖြစ်တယ်သိကြဝတ်ပြင်ဘာဖြစ်တော့တန်ပါဘူးတန်ပြင်ဘာဖြစ်တော့ဝိပါကဖြစ်တယ်အဲဒီဆုံးကမလဲဘူးလားလဲပါဗျာအဲဒါလဲပြီဖြစ်တာကိုဝတ်ဖို့အဲဒီလဲတာကိုတန်တရားလို့เนราบาขอโลกตันเตยาครับไอ้นี่โลกอ่ะอาจารย์โลกตัวละจักขุอ่ะเนี่ยโลกဖြစ်သွားတယ်ဟုတ်ကလားครับครับဖြစ်ဖြစ်တာဖြစ်ရပြည့်ရကိုจักขุอ่ะเนี่ยโลกနားကလည်းโลกမျက်စိကလည်းโอမြင်ดีမြင်မြင်မို့လားครับครับไอ้จักขุอ่ะโลกကြီးဟိုပြည့်သိပြည့်ဟိုပြည့်ဒီပြည့်เนี่ยပြည့်တယ်จักขุอ่ะโลกဖြစ်သွားပြီไอ้ตันเตยาก็เลยเล้นเนาะเนราบาขอโลกตันเตยาครับไอ้ตัณหาขอดาไอ้ตัณหาก็นี่เนี่ยตัตวะဖြစ်ပါတယ်။ဘာဖြစ်လာတော့ตัตวะဖြစ်ပါပါဘုရား။ตัตวะဖြစ်လာတော့လေตัตวะလည်းမြဲသလား။မြဲပါဘုရား။อนิจจทุกข์อนัตตาတွေဖြစ်တာပဲ။မဟုတ်လား။မှန်ပါဘုရား။อนิจจทุกข์อนัตตาเนี่ยคุณน่ะจองวุฒงวะเนี่ยบ้องเลยจองบลาวจองมาครับ6บาคุณน่ะจองวุฒงวะเนี่ยคุณ3บาเนี่ยบ้องเลยจองบลาวจองมาครับ6บาครับไอ้นี่6บามาติสสา4บาแท้แล้วก็บลาชูတော့ไอ้นี่10บาก็มีเลยไล่ลงทีนะปฐมาลันขึ้นตัวเลยเด้หอกล่ะครับๆนอกกุจาขึ้นตัวเลยทีต่อมาไอ้ตัดตัวนี่สิทธิ์นี่ผิดแต่ตัวมันผิดตาไม่ใช่หูล่ะผิดตาบาติสสาတော့ถูกครับตาเนี่ยมันผิดหูล่ะผิดล่ะผิดครับธรรมานี่ก็ผิดเนราหมดหูเนาะครับตมะวุฒิวิภากวุฒิผิดเนราหอกล่ะครับตกมานี่ก็ขึ้นเอาตัมมะวุฒิอุปากะวุฒิขึ้นมั้ยล่ะขึ้นครับขึ้นตาบาติตาတော့ขึ้นครับขึ้นขึ้นตาเลยขึ้นตาขึ้นตาทุกข์ติสาอะไรไม่ขึ้นတော့ไม่ขึ้นไปนี่တော့ไม่เหงูล่ะขึ้นครับอะไรบาติตาတော့ขึ้นครับขึ้นตาติสาตมะดิฐิก็ติเนี่ยติสานี่ว่า
ရဲ့မိလားဓမ္မတိတိကတိခါလေးပါမသိဘူးလားသိပါရဲ့ဗျာဒုက္ခေညာနာဒုက္ခေညာနာဒုက္ခတမှုေညာနာဒုက္ခတမှုေညာနာဒုက္ခနိရောဓေညာနာဒုက္ခနိရောဓေညာနာညာဟုတ်ဒီဒုက္ခဝေညာဟုတ်ဒီဒုက္ခဝေဓမ္မတိတိဓမ္မတိတိအဲ့ဒါကိုဓမ္မတိတိခေါ်ရဲ့မိလားသိပါရဲ့ဗျာအဲ့ဒါမကြည့်ဘဲနဲ့ဘိုးသွားလို့ကြည့်သွားလို့မဟုတ်ဘူးမဟုတ်လားဟုတ်ပါဗျာအရာကိုမဂ္ဂင်၈ပါးကိုဖြူရှာဟုတ်ကဲ့လားမှန်ပါဗျာဘုသုံးပါးလည်းဖြူရှာဟုတ်ကဲ့လားမှန်ပါဗျာတန်တရားကိုဆိုတာဖြူရှာမပြဖြစ်ပြတာကိုတန်တန်းဒီတန်တရီသုံးလီရောနာရာချတဲ့တော့မရမစွနာပြီးသွားခဲ့ရပြီဒီဆိုတာဘဝတွေဒီဘဝတွေပြီးသွားနေတာမဟုတ်ဘူးအခုလေးတွေကိုပြီးရင်ဟုတ်ကဲ့လားမှန်ပါဗျာအခုဘောဝါတိတ္တာဖြစ်လိုက်တံဖြစ်လိုက်ဘုဘကဖြစ်လိုက်တိတ္တာဖြစ်လိုက်တံနဲ့ဘုဘကတိတ္တာဖြစ်လိုက်တံနဲ့ဘုဘကအဲ့ဒါကမာကြီးတော့မဟုတ်ဘူးနော်အာမျက်စီတွေကနားတွေကမဟုတ်ဘူးလားမှန်ပါဗျာမျက်စီတွေကတက္ကုလောကေပြီးရူပံတာတရူပံနဲ့မဖြစ်ဘူးလားမှန်ပါဗျာမျက်စီကလည်းလောကရဲ့မျက်စီကြီးလည်းအဲ့ဒီဟာပြီးရရင်တနာရီပါတယ်မဖြစ်ဘူးလားမှန်ပါဗျာမျက်စီကလည်းဘာဘောတော့ဒီပါပါပါတဏှာဖြစ်တော့ပါဘူးတော့ဒီပါပါပါတဏှာဥပ္ပိတော့ဗဇက်ကမပြောဘူးလားပါပါပါသိစိတ်ကလည်းမသိဘူးလားဒီပါပါအဲ့ဒါကမနောကဒါကြောင့်ဥပ္ပိတာမနောကတန်တော့မှမနေဘူးလားပါပါပါနေတာပါခေါ်တော့တန်တရားပါတန်တရားဖြစ်ရင်ဘာဖြစ်တော့ပါပါပါတဲ့ကမာကြီးတော့ဟာဖြစ်တာပဲတန်တရားဖြစ်လို့ကမာကြီးတော့ဖြစ်တာတန်တရားမဖြစ်ရင်ကမာကြီးတော့မဖြစ်ဘူးသာဘဒုလုံးကိုပြောလားတန်တိကလားတန်တိကပါဗျာအဲ့ဒါဒီကပြောမဟုတ်ဘူးဒီမှာကြီးကိုဘာလို့ဖြစ်တာတော့တန်တိကပါဗျာတန်တရားဆိုဘယ်ဟာခေါ်တော့ဘုရားဘုရားဘုရားမှာလည်းမသိလေတာမပါဘူးလားပါပါဗျာသိလေတာပါတော့အမှုတော်တွေမပါဘူးလားပါပါဗျာကုသိုလ်တွေကမပါဘူးလားပါပါဗျာအဝိဇ္ဇာပစ္စယသင်္ခါရတွေမှာကုသိုလ်လည်းပါပဲအနဇာယူပကုသိုလ်အာယူပကုသိုလ်အနဇာကုသိုလ်လည်းပါတယ်အဲ့ဒီကုသိုလ်မှာအာယုံရှိတယ်ဟုတ်ကဲ့လားမှန်ပါပါဘုရားအာယုံကနိဗ္ဗာန်အာယုံဟုတ်ကဲ့လားဟုတ်ပါဘူးဘုရားအဲ့လိုဖြစ်သွားတယ်ဒါကြောင့်မဟာသာဏိလို့ဘာခေါ်လဲမဟာသာဏိအရှုံးကြီးရှုံးသွားတယ်ဟာတဲ့အာလာရနဲ့ဥဒကလေးဟိုကမနေ့ညတော့ဆွဲကဘုရားဖျားပြက်ပြီးမှမဖြစ်ကံညာလေးပဲဟုတ်ဘုဒ္ဓကကဆုံးသွားနေဝတ္တညာနာတညာယနာပုံရောက်သွားတန်တမေတ္တာပဋိစ္စမေတ္တာတန်တာယောတန်တကဉာဏ်ဉာဏ်နဲ့အာယုံလေးနဲ့ဉာဏ်ဉာဏ်နဲ့အာယုံလေးကဒကမာကြီးအဝါမျိုးဟောဆိုအလူပါရောက်သွားနာစက်ကလေးတဲ့သိမိလားအိမ်မက်မပေါ်လိုက်သေးဘူးအဲညာအာယုံရှိတာရှိသလားရှိပါရဲ့ဗျာအဲ့တော့ဗာအာယုံလုံးဆိုတော့နေဝတ္တညာနာတညာအာယုံဘာတော့နေဝတ္တညာနာတညာအာယုံနေဝတ္တညာနာတညာအာယုံမကောင်းဘူးလားကောင်းတယ်လားကောင်းပါပါဘုရားတောင်းတာဟာကုသိုလ်နဲ့အကုသိုလ်ညာဟုတ်ဟုတ်ဘူးလားကောင်းပါပါဘုရားမှန်နာကသမာဓိတ္တိသမာတ္တကမှာမှန်နာသူကကောင်းတာရောက်ဘယ်ရောက်သွားတော့သမာရောက်သွားတယ်မြတ်စွာဘုရားကဘယ်ရောက်သွားတော့သမာရောက်သွားတယ်သမာရောက်သွားတယ်ဟိုကဘယ်ဟာရောက်သွားတယ်သောင်းသာရောက်သွားတယ်ဝိညာဉ်ပြတ်သွားတယ်ဝိညာဉ်မှာငါမပါဝိညာဉ်မှာငါမပါအဝိဇ္ဇာပြောက်သစ္စာရောက်ပြီဝိညာဉ်ပြောက်သစ္စာရောက်ပြီထုတ်ပြောက်တဏှာဝိညာဉ်နဲ့ထုတ်ပြောက်တဏှာဝိညာဉ်နဲ့ဥပါဒဏ်လေးမပြီးသေးရောဥပါဒဏ်လေးမပြီးသေးရောအဲ့ဒီဝိညာဉ်ကိုပြောက်ဝိညာဉ်ထဲမှာငါမပါလို့ရှိရင်သူငါမပါဘူးလို့အဲ့ဒါမဆိုဘူးငါပါရဲဆိုပြီးငါကြီးနဲ့သွားလိုက်တယ်ဒါလည်းအရိမဘုံရောက်သွားတယ်မြတ်စွာဘုရားကအဲ့ဒီဝိညာဉ်နဲ့အဲ့ဒီသမာဓိတိနဲ့ခြောက်တယ်ပွဲလိုက်တာမဂ္ဂင်ပါွားဟုတ်ကဲ့လားမှန်ပါဗျာမဂ္ဂင်ပါတော့တော့သစ္စာရောက်သွားဟုတ်ကဲ့လားမှန်ပါဗျာဟိုကဝိညာဉ်အကောင့်ဆိုတော့ဝိညာဉ်ထဲမှာငါပါသွားသာပါပါသာပါပါဗျာအဲ့တော့ပြောနေလောမာကြီးတော့ခွဲရကြလားခွဲတော့ပါခွဲပေးအဲ့ဒါပဲဒကမာကြီးတော့ဘာနေတော့ဆိုတန်တရာကနေဘာဖြစ်တော့တတ္တဝါဖြစ်လို့ရှိရင်
โอรานาราอนิจจทุกขอนัตตาตัวลักษณะเลยธรรมะนี้ออกมาใช่มั้ยโอเคล่ะครับครับเออธรรมะนี้ออกมาใช่มั้ยผิดตามอยู่ล่ะผิดครับผิดตาบาติสาโรครับครับญัญนาตังญัญนาบาติสาโรครับครับตังผิดเจ้าก็บาติสาโรครับครับผิดตาล่ะตังผิดเจ้าผิดได้ล่ะไม่ใช่ตังผิดได้ล่ะผิดครับเออบาติสาโรครับครับเออไม่ผิดหรอไม่ผิดตาล่ะนิโรธผิดตาไอ้นี่อันใดตัวไอ้นี่อันใดตัวโอเคล่ะมาครับတော်မလို့ဘာမသိညာမသိနဲ့အော်ကိုဖြစ်လာလို့ရှိရင်ဒါသိလေတာကြောင့်ဖြစ်တယ်လို့သိဝင်နေမှာဒါငရဲကြီးရှိတယ်သောတာဖြစ်ရင်ဟုတ်ကဲ့လားမှန်ပါဗျာညာကဖြစ်လို့ရှိရင်ပြည့်ကြာကြီးရှိတယ်ဟုတ်လားမှန်ပါဗျာလည်းပြောလို့ရှိရင်ငရဲကြီးရှိတယ်သူကတတ်လို့ရှိရင်ငရဲကြီးရှိတယ်ဟုတ်ဝင်နေမှာ30ပုံရှိတယ်ဟုတ်ကဲ့လားမှန်ပါဗျာအဲ့ဒါကိုသိလို့မြတ်စွာဘုရားကလောကဝိဓုလို့ခေါ်တာဟုတ်ကဲ့လားမှန်ပါဗျာအဲပရိသတ်သမုပ္ပါဒအကုန်သိကြနိဗ္ဗာန်လည်းမသိနိုင်ဘူးလားသိပါရဲ့ဗျာအဲအဝိဇ္ဇာမရှိရင်သိကြတာမရှိဘူးပေါ့သင်္ခါရမရှိဘူးသင်္ခါရမရှိလို့ရှိရင်ဘုရားကဖြစ်ဖို့ပေါ့ဒီမှာကြီးရောဘုရားကျော်ဘာဖြစ်ဘုရားဖြစ်တာဗျာအဲလိုကြည့်နေရက်တော့ကြောင့်ဆိုသာသာ